ရန်ကုန်တိုင်းဒေသကြီးဘိုးထောင်မြို့နယ်ဘိုးထောင်ဖျားလန်းနဲ့ကန်းနားလန်းတောင်အနီးမှာတည်ရှိတဲ့ဘိုးထောင်ကြိုက်တရဲစံတော်ဦးစီရုံမြကြီးရဆင်တပုဒ္ဒါနဲ့ပလီကကုံတဲ့ကြီးနောင်နှစ်ဦးထဲမှာတပုဒ္ဒါကစံတော်တစုအားဌာပနာတည်ထားခဲ့တဲ့ဇေယျတော်တစုပဲဖြစ်ပါတယ်မအူဟောက်ဝင်လာပြီးလဝဲဘက်အချမ်းမှာဆိုရင်တော့အုံးမပြောကရော့ဝဲဆိုင်ငန်းကများနဲ့ပြင်းထန်လို့နေပါတယ်ရန်ကုန်မြို့ရဲ့တကူကြီးဘုရားတဆူဖြစ်တဲ့ဘိုးထောင်ကြိုက်တရဲစံတော်ဦးစေရတော်မြတ်ကြီးဟာကြီးညိုပွဲဟာဖူးတွေ့ကြမှာဖြစ်ပါတယ်ဇေယျတော်မြတ်ကြီးရဲ့အတွေ့အပမှာဆိုရင်တော့တခြားဇေယျတော်များနဲ့မတူပဲစံတော်မြတ်ဌာပနာထားရနေရာကိုအကန့်လိုက်အကန့်လိုက်ထားရှိတာပြီးဖျားဘူးလာပြည်သူများနဲ့လည်းစီကားနေပါတယ。ဒီမှာဆိုရင်တော့ဇေယျတော်ရဲ့တမိုင်းအကျဉ်ကပီးကြောက်စာနဲ့သာသနီကအဆောက်အုံများကိုမြင်တွေ့ကြရမှာပါ။နာဟုဘုရားကြီးတစောင်းမှာဆိုရင်လည်းဘုရားဘူးလာပြည်သူများနဲ့ပြည့်နှက်လို့နေပါတယ်ဒေရောရင်ပြင်းရဲ့ကန္နာဘတ်အချမ်းမှာဆိုရင်တော့မင်းသားကြီးဦးကျော်ရင်တစ်ဖြစ်လဲဦးကိဋ္တိသားရာတည်ထားတဲ့အသည့်တတိကျေးတွန်းဘုရားကြီးကိုလည်းဖူးမြော်မြင်တွေ့ကြမှာဖြစ်ပါတယ်ဘုရားရှင်ဆန်တော်ကိုဌာပနာတည်ထားတဲ့ဘုဒ္ဓထောင်ကျိုက်တည်းရဲ့ဆန်တော်ဦးစေရတော်မြတ်ကြီးဟာဆိုရင်နေ့စဉ်ဗျာဘုရားဘုလာပြည်သူများနဲ့စီကားလို့နေပါတော့တယ်ခင်ဗျာ